တာလီဇော့ပါဒီကနေ့ဩဂေါလ7ရက်နေ့နရွေဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်ပြည်တောင်ဘက်အစွန်ဆုံးဂွားမြို့နယ်တွေကကျင်းတလီမြို့ကိုအရောက်ခတက်တော်အေအေကထိုးစစ်ဆင်တိုက်ခိုက်နေတဲ့သတင်းစစ်ကောင်စီကကြည်ရည်လေးနဲ့အပြင်းထန်ခုခံကာကွယ်နေတဲ့ကြားကမောင်နှောမြို့ပေါ်ကစီရဲအရာအေးပါတဲ့နေရာတွေကိုအရောက်ခတက်တော်အေကတိုင်ပိုင်းလိုက်ပြီးဆိုတဲ့တဲ့င်းနဲ့ပြည်သူတွေအလွယ်တကူဝင်ထွက်သွားလာဖို့မရအောင်စစ်ကောင်စီကစစ်တွေကဏ္ဍတချောင်းမှာခြံစည်းရိုးတွေကာယံနေတဲ့တဲ့င်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့င်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ပြည်တောင်ဘက်အစောဆုံးဂွားမျိုးနေတဲကကျင်းတလီမျိုးကိုအေကမနေ့ကညနေကလေးကစတင်ဝင်ရောက်တိုက်ခိုက်ခဲ့ပြီးဒီကနေ့မှာတော့တိုက်ပွဲတွေအထူးပြင်းထန်နေတယ်လို့သိရပါတယ်ဒေသခံတွေစီကတဆင်သိရတာကတော့ကျင်းတလီမြို့ထွေအုံယုံရေစခန်းတွေဟာလေအေးအေးလက်ထဲကိုကြားရောက်သွားပြီလို့ဆိုပါတယ်စစ်ကောင်စီဘက်ကတော့လေရင်နဲ့အချိန်ချိန်ဘုံးလာကြေးခဲ့တယ်လို့ရေတက်နေပြီကလေလက်နက်ကြီးတွေနဲ့ပစ်ပူနေတယ်လို့ဆိုပါတယ်အခုလို့ပစ်ခတ်ခဲ့တဲ့အတွက်ရေစခန်းကအဆောင်တချို့မီးလောင်ခဲ့တယ်လို့လူနေအိမ်တချို့လေထိခိုက်ပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်ဒေသခံတွေအများအပြားလေတိုက်ပွဲကြားကနေဘေးလို့ရကိုထွက်ပြေးတိမ်းချောင်းနေကြတယ်လို့သိရပါတယ်စစ်ကောင်စီကကြည်ရည်လေးပပေါင်းဆုံးသုံးပြီးမောင်တော်မျိုးကိုအပြင်းထန်ခုခံကာကွယ်နေတဲ့ကြားကမောင်တော်မျိုးပေါ်ကစီရဲအရာအေးပါရနေရတွေကိုအရောက်ဟာတက်တော်အေကတင်ပိုက်ထင်းချုံလိုက်ပြီးလို့ဒေသခံတွေစီကတဆင်သိရပါတယ်မောင်တော်မျိုးကိုထိုးစစ်ဆင်နေတဲ့စစ်မျက်နှာငါးခုကနေအေးတပ်ဖွဲ့ဝင်တွေဟာမြို့ရင်းတွေကိုဝင်ရောက်လာကြပြီးမြို့တွေကအေးပါတဲ့စီရဲအရာအချက်ကြားကြတဲ့နေရာတွေကိုထင်းချောက်လိုက်တာဖြစ်တယ်လို့မောက်တော်မျိုးခံတယောက်ကနရင်းစရာကိုပြောပါရယ်တိုက်ရိုက်ခိုက်ရင်နင်းကြနေပြီးစိတ်တဲ့ပြပြနေကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့နေသားဆောင်တပ်တွေဟာတိုက်ပွဲအတွင်းမှာအကြဆုံးများစွာနဲ့မောက်တော်ဗုတ်ဆိတ်တီအိုအီဝင်ထွက်စခန်းဖက်ကိုနောက်ဆုတ်သွားကြတာလို့ဆိုပါရယ်ဩဂုတ်လ10ရက်နေ့မနက်ကလေးကတမျိုးလုံးနှီးပါးကိုအေအေကတင်ပိုက်ထင်းချောက်လိုက်ပြီးနောက်မြို့ထဲမှာပိတ်မိနေတဲ့လူရဲထောင်နှန်းချီတဲ့ရခိုင်မွတ်စလင်ဟိန္ဒူလူမျိုးတွေကိုအရခတ်တက်တော်အေကဘေးလို့ရကိုကေထုတ်ပြခဲ့ကြရလို့အရခတ်တက်တော်ဖက်ကရုတ်တရက်တကွထုတ်ပြန်လာတာပါဒါပေမဲ့ဖေစီအောက်ရွာရက်ကွက်နှစ်စားတဲ့မွတ်စလင်ရွာဖက်တွေမှာတော့စစ်ကောင်စီတက်တင်နဲ့မွတ်စလင်လက်နက်ကိုင်တပ်ဖွဲ့ဝင်တွေခေလုံလျက်ရှိနေတာကြောင့်အဲ့ဒီတပ်ဖွဲ့ဝင်တွေကိုအရခတ်တက်တော်အေကလိုက်လံတိုက်ခိုက်နေရတာကြောင့်တိုက်ပွဲတွေဟာဆက်လက်ပြင်းထန်နေတယ်လို့မောင်တော်ဒေသခံမွတ်စလင်တယောက်ကပြောပါတယ်မောင်တော်မျိုးကိုစစ်ကောင်စီတပ်တွေနဲ့တိုက်ပွဲဝင်ဖို့ခေါ်ယူထားတဲ့ RSO, ASA, AIA တပ်ဖွဲ့ဝင်တွေနဲ့စစ်တင်တဲ့ဆင်မွတ်စလင်စတားတွေဟာအရဲဝင်းနဲ့ထွက်ပြေးသွားကြသူတွေရှိတယ်လို့မွတ်စလင်ရက်ကွက်ကျေးရွာတွေအတွင်းမှာခြေရဖြောက်ရောနှောဝေရောက်နေထိုင်လျက်ရှိနေတယ်လို့ဆိုပါတယ်။ဒါအပြင်မောင်တော်ခရိုင်ရေးမှူးကြီးမြို့နေမှူးရဲရာရှိတချို့အပါအဝင်ရဲတပ်ဖွဲ့ဝင်တချို့စုစုပေါင်းအင်အား20ကျော်လောက်ဟာလေမြို့ကိုမထိန်ချုပ်ခင်ဩဂုတ်လ6ရက်နေ့ကလေးကလက်နဲ့တွင်တဲ့အတူအရခတက်တော်အေအေထက်ခလုံးလာခဲ့ကြတယ်လို့သိရပါဗျ။အေကဩဂုတ်လ9ရက်နေ့ကမောက်တော်မျိုးတွင်ကိုဝင်ရောက်လာပြီးပိတ်မိနေကြတဲ့ရခိုင်မွတ်စလင်ဟိန္ဒူစားတဲ့ဒေသခံပြည်သူတောင်းနှင်းချီကိုကေထုတ်ခဲ့ကြပြီးနောက်တရက်ဩဂုတ်လ10ရက်နေ့မနေ့မှာမျိုးတွင်တစ်ခုလုံးနှင်းပေါင်းကိုအေကထိန်ချုပ်လိုက်တာပါ။စစ်ကောင်စီဟာစစ်တွေမျိုးကန္နာလန်တစ်လျှောက်ကနေစပြီးမျိုးတစ်ပတ်အထိတန်ဆူးကျိုးတွေကာယံနေတယ်လို့စစ်တွေမျိုးခန့်တွေကပြောပါဗျ။ဒီလိုခြံစည်ရုပ်ကာယံတာကိုဩဂုတ်လပထမအပတ်ကနေပြုလုပ်နေတာလို့မြို့ခံတွေကဆိုပါတယ်။ကဲနာလန်ကရေထိန်နေရန်ဖြစ်တဲ့ဩဒတိုင်းဘော်ကနေ6ပြည့်အမြင်လောက်ရှိတဲ့တန်ဆူးကျိုးရနဲ့ခြံစည်ရုပ်ကာနေတာဖြစ်ပြီးလက်ရှိအချိန်မှာတော့မင်းကြီးကြောက်တန်းနာကစကားနေတာဖြစ်တယ်လို့စစ်တွေမြို့ခံတယောက်ကနရင်းစရာကိုပြောပါတယ်။အခုလိုကာယံတာကမြို့သူမြို့သားတွေစစ်တွေမြို့အတွင်းကိုအလွေတကူဝင်ထွက်သွားလာလို့မရအောင်ရည်ရွယ်ပြုလုပ်တာဖြစ်တယ်လို့နောက်တစ်ချက်မှာအရခတက်တော်အေကစစ်တွေမျိုးတွေကိုအလွေတကူဝင်မရောက်လာနိုင်အောင်တားဆီးဖို့ဖြစ်တယ်လို့မြို့ခံတွေကဆိုပါတယ်။ခြံစည်ရိုးကာယံပြီးနောက်အဲ့ဒီခြံစည်ရိုးတစ်ချောင်းမှာလက်စစ်တအားလွတ်ပေးဖို့လေတည်င်းတွေထပ်ပေါ်နေပါတယ်။ဒီခြံစည်ရိုးကာယံဖို့အတွက်စစ်ကောင်စီဟာပြီးခဲ့တဲ့လကလေးကရန်ကုန်ကနေစစ်တွေကိုကွန်ကရစ်တိုင်တစ်သားတိုင်တွေနဲ့ဗေးလက်မြေအိတ်တွေကိုတင်းဖို့နှစီနဲ့ပို့ဆောင်ခဲ့တာလို့စစ်ကောင်စီနဲ့နေဆက်တဲ့သူတွေကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဥလာသိန်းကိုနရင်းစရာကဆက်သွေးခဲ့ပေမဲ့ဆက်သွေးလို့မရရှိခဲ့ပါဘူးပင်လင်းနဲ့ကလဒန်မြစ်ကိုဝန်းရံထားတဲ့စစ်တွေမျိုးပပတ်လေးမှာစစ်ကောင်စီဟာရင်းမြုံမိုင်းတွေကိုလည်းထောင်ထားသလိုစစ်တွေမျိုးနဲ့ပပတ်လေးမှာလည်းလုံခြုံရေးတွေတုံ့ပြန်ထားပါတယ်
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်မြန်မာသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်ပွားနေတာကိုတရုတ်ကမတွေ့မြင်လို့ဘူးလို့ဆိုပါတယ်မြန်မာနိုင်ငံမှာစစ်ပွဲဖြစ်ပွားနေတာကိုမိမိတို့မတွေ့မြင်လို့ကြောင်းနဲ့မြန်မာငင်းချင်းရဲ့လုပ်ငန်းစဉ်အတွက်တက်ဆွမ်းသမျှပံ့ပိုးကူညီမှုတွေလှုံ့ဆော်သွားမယ်လို့တရုတ်နိုင်ငံချာယင်ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကပြောကြားလိုက်ပါတယ်။ဩဂုတ်လ9ရက်နေ့မှာကျင်းပတဲ့တရုတ်နိုင်ငံချာယင်ဝန်ကြီးဌာနပုံမှန်သတင်းစာရှင်းလင်းပွဲမှာမြန်မာအရေးနာပတ်သက်ပြီး AFP သတင်းဌာနကသတင်းထောက်ကမေးမြန်းခဲ့မှုအပေါ်တရုတ်နိုင်ငံချာယင်ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။သူမဖြစ်ကြားရမှာတရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့အရှိတ်ကြီးရင်းနေတဲ့အင်းနေချင်းနိုင်ငံအနေနဲ့မြန်မာနိုင်ငံနဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသအခြေအနေပြောင်းလဲလာမှုကိုအမြင့်တစေများစွာဂရုတုနေတယ်လို့မြန်မာနိုင်ငံမှာစစ်ပွဲဖြစ်ပွားနေတာတွေကိုမိမိတို့မတွေ့မြင်လို့ကြောင့်ပြောကြားခဲ့တာပါမြန်မာနိုင်ငံနဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသအခြေအနေတွေပြန်လည်တည်ငြိမ်လာစေဖို့မျှော်လင့်ပါကြောင်းတရုတ်နိုင်ငံဟာငင်းကြံစွာဆွေးနွေးဖို့ဆက်လက်တက်တက်ကြွကြွတိုက်တွန်းတော့မှာဖြစ်ပြီးမြန်မာနိုင်ငံငင်းကြံရေးလုပ်ငန်းစဉ်အတွက်တက်ဆန္ဒနာပံ့ပိုးကူညီမှုတွေလှုံ့ဆော်သွားမယ်လို့လေသူမကပြောကြားခဲ့ပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဘင်္ဂလားဒေ့ရှ်မှာဝန်ကြီးချုပ်အောင်ရှေ့ဟာစီနာကိုလိုလာတဲ့ဆန္ဒပြသူတွေနဲ့စစ်တပ်တို့အကြားပဋိပက္ခဖြစ်ပွားခဲ့ပြီးစစ်သား9ယောက်အပါအဝင်အနည်းဆုံးလူ9ယောက်တင်အားရရှိခဲ့ပြီးစစ်သုံးရည်တစီမိရှုခံခဲ့ရတယ်လို့ The Daily Star သတင်းဖော်ပြချက်အရသိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံဂိုပူဂန်ခရိုင်မှာအဂလစီယန်နီကဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲတစ်ခုအတွင်းဆန္ဒပြသူတွေနဲ့စစ်တပ်တို့အကြားတိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးကလေးတစ်ယောက်အပါအဝင်ဆန္ဒပြသူ2ယောက်နဲ့စစ်သား9ယောက်တို့တင်အားရရှိခဲ့တာလည်းဖြစ်ပါတယ်။ဂိုပူဂန်ခရိုင်မှာအမှုထမ်းနေတဲ့ဘုံမရီမန်ရိုဆက်ကာအဲ့ဒီဖြစ်စဉ်ကိုအတိအပြုပြောကြားခဲ့ပြီးဖြစ်စဉ်အသေးစိတ်ကိုသတင်းစာရှင်းလင်းပွဲမှာထုတ်ပြန်မှာဖြစ်တယ်လို့ထက်လက်ပြောဆိုသွားပါတယ်။အဂုလစီရဲ့ညနေ3နာရီခွဲဝန်းကျင်မှာဂိုပီနာခရိုင်ဂိုပီနာတိုင်းနယ်မှာရှိတဲ့ဘတ်စကာမက်တာအနီးမှာဆန္ဒပြတဲ့သူတွေနဲ့စစ်တပ်တို့အကြားတိုက်ခိုက်မှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အဝါမီလီပါတီကထောင်နှံ့ချီတဲ့တက်ကြွလှုပ်ရှားသူတွေဟာသူတို့ပါတီရဲ့ဥက္ကဋ္ဌဖြစ်သူချေဟစီနာကိုနိုင်ငံအတွင်းကိုပြန်လည်ခေါ်ယူပေးဖို့အဲ့ဒီနေ့မွန်လေးပိုင်းကစီတန်းလှည့်လေဆန္ဒပြခဲ့ကြတာဖြစ်တယ်လို့ဒေတာခန်တွေကပြောပါရယ်။အဲ့ဒီနောက်ဆန္ဒပြသူတွေဟာညနေ3နာရီလောက်မှာဂိုပွန်ကော့ဒါခါကူနာအဝေးပြေးလမ်းမကြီးကိုပိတ်ဆို့ဆန္ဒပြခဲ့ကြပြီးအဝေးပြေးလမ်းမကြီးမှာရင်ကျော်ပိတ်ဆို့မှုတွေလည်းဖြစ်ပွားခဲ့ပါရယ်။ဂိုဘောကမှတောင်းဝင်တန်းဆောင်နေတဲ့စစ်တပ်ကတပ်ဖွဲ့တစ်ခုဟာဆန္ဒပြရနေရာတွေကိုတောရောက်ချိန်မှာဆန္ဒပြသူတွေနဲ့စစ်သားတွေအကြခိုင်ရန်ဖြစ်ပွားခဲ့ပါရယ်။မကြမီအချိန်အတွင်းမှာပဋိပက္ခတွေပြင်းထန်လာပြီးအခြေအနေကိုထိမ့်သိမ်းဖို့အတွက်စစ်တပ်ကအရာရှိတွေကဆန္ဒပြသူတွေကိုပြစ်ခတ်နေနေဖို့တွန်းအားပေးခဲ့တယ်လို့သိရပါတယ်။ပဋိပက္ခအတွင်းဆန္ဒပြသူတွေနဲ့စစ်တပ်တို့အကြားတိုက်ခိုက်မှုဖြစ်ပွားခဲ့တာကြောင့်ကလေးတစ်ယောက်အပါအဝင်ဆန္ဒပြသူ၂ယောက်နဲ့စစ်သား၅ယောက်တို့ဒဏ်ရာရရှိခဲ့ပြီးတော့စစ်သုံးရင်တစီလေးမိချိုခံခဲ့ရတယ်လို့ဘုံမှုရိုးဆက်ကပြောဆိုခဲ့ပါတယ်ရှင်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးရှင်လန်းကြပါစေရှင်။